ာစင်ပရိသတ်ကြီးမင်္ဂလာပါ Challenge Show အစီအစဉ်ကကြိုးစားလိုက်ပါတယ်ခင်ဗျာကျွန်တော်ရေးစီရှင်မင်းကြီးပါကျွန်တော်ကတော့တော်စင်ထုံးပါဗျာဒီနေ့မှာလောရမယ့်ဂိမ်းမှာကြတော့အာယုံခဏနိုင်စွမ်းကိုစမ်းတက်မှာပေါ့နော်ဘာလို့အာယုံဘလို့လဲဆိုတော့အစားအသောက်တွေပေါ့နော်ဟောပုံမှန်နေ့စဉ်စားနေတဲ့အစားအသောက်တွေစားမှာမစားရဘူးမစားပဲနေဘူးအာယုံခဏပါမျက်လုံးကိုပိတ်ထားပြီးလို့ရှိရင်စားတော့ကိုလက်နဲ့ဆမ်းပြီးတော့ဒါပါလဲဆိုတော့ဟောပြပေးရတယ်လက်နဲ့ဆမ်းရဆက်ကြီးနေဆမ်းဟိုကအဲ့ဒါချောင်းကြီးလို့မရအောင်အောင်ထားပါလေလက်နဲ့ကလည်းခံလို့ရအနက်ခံလို့ရအနက်ခံလို့ရရအနက်လည်းခံလို့မရဘူးအဲ့ဆိုလို့ရှိရင်ဒီ game အတွက်အဆင်သင့်ဖြစ်ပြီလားမသိဘူးနေနေပဲဆမ်းကြီးဆမ်းကြီးအဲ့ဝါလေးအဲ့ဝါတီနီရပါဘာကြည့်ရမကြည့်ရမကြည့်ရပေးချောက်ဆိုင်ဘယ်နည်းနည်းဘယ်လိုနည်းဘာတီဗီဘာရဲပဲပြမှာလားတီရလားတီတော့ပြမှာပဲပြရအောင်ပြောလိုက်လို့ဟာပါရဲ့ဘာတော့မသိဘူးဘာမှအားတော့မသိဘူးဆရာဘယ်လိုနည်းဘယ်လိုနည်းဟောဘာရဲ့လေးကိုဘာရဲ့ငယ်မဆော့ရင်ဟာလေးအကုန်ကြည့်ပြီးလာပြီ။ညပါဘူး။တဲ။ဒါကတော့ခက်မှာနော်။ဟုတ်ပြီ။ဆက်ပြောကြည့်ပြောကြည့်မယ်။ဟာမဆောင်းဟာမဆောင်း။တည့်တည့်ဟိုမောင်ပြတ်တက်လက်။ဆောင်းနော်။ကျော်ယူခဲလာတာကွာ။ဆောင်းရောဟုတ်ပြီ။ရေငါ့ကိုလာကြည့်ပြီ။အော်တီဗီ။ဟာ။ဆူရှိဆူရှိ။ဘူးရယ်။ညောင်းညောင်းခက်ခက်လေးပြလိုက်ခက်ခက်အဲ့တော့ခက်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 
မလုံးလုံးနေတာလေရပြီအဲ့ဆိုရင်ဒါလည်းကောင်းပါရဲ့ဗျာလည်းလုံးပြီးတော့ဘုံအတီအတီဒါဟိုကလေအမွေအမွေနေမွေးကဘာနေဘာနေဟိုကလုံးနဲ့ကြိုက်ပြအမွေနေဆိုဘာနေနော်ဟောမဟုတ်အဲ့ဒါအမွေနေတာဘာလဲအတီအတီနဲ့ပဲပါလေပြောလိုက်ချက်ချက်မောက်ပြီဟုတ်လားไอ้ไงก็ไปฉะไรแล้วเนี่ยไอ้น้องไก่เนี่ยเป็นยังไงวะไอ้หัวเนี่ยซ่าอ่ะดิว่าฉะหมองให้เนี่ยซ่าอ่ะดิว่าๆๆไปอ่ะเก้กๆๆบาเก้ดิดูยิงเก้เปลี่ยนเลยจ้ะแล้วอีผิดตัวอีกว่ะอ่ะดิประมาณนั้นล่ะเอ๊ะอะไรวะอะดิ
第二那龙龙。你要不要兄弟你不玩了咱们当然天天不行啊包了一些可以啊你妈都要玩哦妈不兄弟兄弟可以啊你妈你兄弟吧看着对方哦看着套脸了没玩下一路口吧下一路口下一路口等一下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 先冲下一页你们妈你妈都要玩看着对方吧谁没行谁没行你的外千人说嘛那边的机票是要路吧那是没有朋友你不要跟他比给呀吧 OK 吧就让他们买的别人送对账别人送对账了